အခုပြောမှာကတော့အသေးစီဖုံယောဂပေါ့ဟုတ်ဆရာမှတ်မိသေးတယ်လွန်ခဲ့နှစ်20လောက်ကဆရာတို့စိတ်ပညာဆွေးနွေးတဲ့အခုမှာတယောက်ကမေးတယ်ခုခေတ်အသေးစီဖုံနေများလားဗျာခင်ဗျားတို့ကဖတ်ဆောင်နေရဲလိုက် fatty liver ကြည့်ပဲ fatty liver ဆိုတော့ဘာမှအရေးမပါတဲ့ယောဂတစ်ခုလို့ယူဆတယ်ဟာဒီအကြောင်းမျိုးမျိုးတော့တည်တဲ့လူရင်ခွဲရုံမှာခွဲကြည့်လို့ရှိရင်80လောက်ကတော့အသေးစီဖုံလာတွေ့တယ်ဘာမှရေးမကြည့်ဘူးတဲ့ဒါပေမဲ့လွန်ခဲ့10နှစ်လောက်ကစပြီးဆရာတို့အမေရိကန်မှာသွားပြီးအမေရိကန်သေယောဂအဖွဲ့စီဝေးတွားတက်တဲ့အခါမှာအသေးစီဖုံယောဂတော်တော်လေးကိုပေါ်ပြလာဖြစ်လာတယ်။ဘာဖြစ်လို့လဲ။ခုဒီနေ့လက်ရှိအမေရိကန်နိုင်ငံမှာအသေးစားထိုးရတဲ့လူနာရှင်တို့ကြည့်ရင်300ခန်းလုံး100ခန်းလုံးလောက်ဟာအသေးစီဖုံယောဂကြောင့်ဖြစ်တယ်။အသေးစီဘုံယောဂရဲ့ဖြစ်နှုန်းကတဖြည်းဖြည်းများလာပြီးတော့အသေးစီဘုံယောဂရဲ့အတိတ်နဲ့အထင်ကရအရေးပါမှုအသေးစီဘုံယောဂရဲ့အန္တရာယ်ပိုတိလာလို့ပဲအဲ့ဒါနဲ့ပဲလွန်ခဲ့တဲ့အဲ့6နှစ်9နှစ်လောက်ကအမေရိကန်အသေးယောဂဖွဲ့စီဝေးတက်တော့တခါအသေးအရင်တော့ fatty liver ဆိုတာကိုခုကသူတို့ကဘယ်လိုခေါ်လာလဲဆိုတော့ NAFLDnon alcoholic fatty liver disease ပေါ့ non alcoholic ဆိုတာဘာလို့အရက်တောက်တဲ့လူတိုင်းကိုကြည့်အရက်တောက်တဲ့လူတိုင်းမှာတော့ fatty liver ရှိမှာပဲအကောကြောင့်တောင်းအရက်ကြောင့်မဟုတ်ခင်းနဲ့အသေးစိတ်ဖုံးတဲ့ဟာတွေ NAFLD ပေါ့ဒါတော့ NAFLD NAFLD အသေးစိတ်ဖုံးယောဂမှာအဆင့်ကို30ထပ်ခွဲတယ်ပထမ NAFL non alcoholic fatty liverအသေးစီဖုံးယောဂ Now အဲ့ဒီကနေတစ်ဆင့်အသေးစီဖုံးတာကြာပြီတဖြည်းဖြည်းအသေးတွေရောင်းလာတယ်အသေးဆဲတွေပျက်စီးလာတယ်သူ့ကိုစစ်ကြည့်မှဆိုရင် ALD ES ကိုတက်နေတယ်အဲ့ဒါတော့ NASH NASH Non Alcoholic Steatohepatitis Steato Steato အစီပေါ့ Non Alcoholic Steatohepatitisအရက်ကြောင့်မဟုတ်ဘဲနဲ့အသေးအစီဖုံးအသေးရောင်ယောဂအဲ NASH ကိုမကူဝဲထားလို့ရှိရင်ကြာရင်တဖြည်းဖြည်းနဲ့ဒါဒီ cirrhosis ဆိုအသေးချောက်တဲ့အဆင့်ကိုရောက်သွားမှာအဲတော့ကျတို့ပြန်ပြောရမယ်ဆိုရင်ကမ္ဘာပေါ်မှာအသေးအစီဖုံးယောဂတွေဟာဖြစ်နှုန်းကတအားများလာပြီးတော့အရေးပါလာပြီးအသေးအစီဖုံးကြောင့်တဲ့ချောင်းအတဲ့ကင်ဆာဖြစ်တာများတာကိုတွေ့လာစီအတွက်ယနေ့အင်္ဂလိပ်လိုပြောရင် imagine liver problem အတိပေါ်ပြန်ဘာလို့လဲဆိုတော့စီဘိုးဘီဘိုးကတဖြည်းဖြည်းကုသနိုင်လာပြီးစီဘိုးဘီဘိုးကြောင့်ဖြစ်တဲ့တဲ့ယောက်ကရှားလာပြီးတဖြည်းဖြည်းနောက်ကိုနောက်တစ်ခေတ်မှာနောက်နှစ်ထည့်ဆယ်လောက်မှာရေးပါလာမှာအတဲ့စီဘုံယောဂအဲ့တော့တဲ့စီဘုံယောဂတွေဘာကြောင့်ဖြစ်လဲဒီက environmental factor ပါလေ ဟိုးစဲလူရဲ့ genetic မျိုးရိုးဗီဇကြောင့်ပါ မမျိုးဗီဇဆိုတာတော့တချို့ဘလောက်ဥစားစားမောကူမောပိန်ပင်လေးတွေဖြစ်နေတယ်အဲ့တော့ environmental factor ဆိုတာတော့ပါလေဆိုရင်ပတ်ဝန်းကျင်တစ်ဖြည်းဖြည်းပြောင်းလဲဆရာတို့မြန်မာနိုင်ငံကိုကြည့်ဟိုကြက်ကြော်ဆိုင်နေဝင်လာတယ်ကိုဆိုင်နေဝင်လာတယ်အဲ့လိုစီကျော်ဆိုင်နေအများကြီးဝင်လာတယ်နိုင်ငံညာမှာဆိုရင်အမေရိကလိုနိုင်ငံမျိုးမှာဆိုရင်တစ်နှစ်တစ်နှစ်အသေးစီဘုံရောကများပြားပြီးအမေရိကန်တနေငံလုံးပြတ်နှက်ဘာလို့သူတို့တွေမှာလှုပ်ရှားမှုကလည်းနည်းလာတယ်စားတယ်လည်းအစီတွေများတယ်ဥမာမက်ဒေါ်နယ်ဆိုင်တဆိုင်ကိုသွားစားမယ်ဆိုတော့သူတို့ကဟိုစားတဲ့အစီတွေလည်းများโอ้ชาวบรมาริยาจี้นี่ภิรอยวีภิรหัวซ้ํามล่ะเตียซ้ํามล่ะไม่ใจภิรเสร็จเสร็จ1เสร็จ2เสร็จ3เสร็จไล่ซ้ํามาใจเสร็จก็อาวุธทุบไปมั้ยแท้มาทริปเปิลเดกเกอร์อ๋อแฮมเบอร์เกอร์โห3ดะทริปเปิลเดกเกอร์ดูเนี่ยบะซั่นน่ะไม่สั่งผีปะภิรมาซ่าภิรมาอโชยขวัญเจ็ดหลอกจี้ฟรีฟิลฟรีรีฟิลထိုးကြတော့ကြတော့ငှက်တော့ကြတော့ငှက်တော့ဆိုတော့ဘဲခနိုင်တော့မလဲဝါရောဘူးစားမှလည်း
ဆရာဗမာဆိုင်နေတောင်မှအမေရိကန်မှာပုံမှန်ပြောင်းကုန်ဆရာလည်းဗမာပြည်လိုထင်လို့ပေါ့ဗမာဆိုင်သွားပြီးထမင်းတော်တွေမောင်ငါတွေတုတ်တွေလောက်လိုက်ဆိုတော့ဟာထမင်းတော်လည်းဒလောက်ပကံနေဟာကြုတ်လို့လည်းပဲပြုတ်ထမင်းတော်မောင်ငါလည်းတော့ဟာကြီးဟာသူတို့ပိုးရှင်းနေသူတို့တွေစားနေတာအကုန်လုံးဒီဆန်ဒစ်ဆိုလဲဒီလောက်ဟာဒီလောက်ဘက်ကဆန်ဒစ်တော့တောင်းလောက်ဟာကြီးကိုတည်နေကိုမတော်ကနာစားတာသူဘော်ဒီရလဲအကြီးကြီးအစီရလဲဝါအဲ့လိုဖြစ်နေတာပေါ့နော်ဖြစ်တော့တဖြည်းဖြည်းနဲ့အဲ့ဒီယောဂါတွေအာရှတိုက်ကိုပြန်လာခုမြန်မာနိုင်ငံမှာကြည့်စုံမှရတဲ့ဆိုင်တော်တော်များများအကုန်ရောက်နေပြီရတဲ့ fast food ဆိုင် fast food ဆိုင်တွေအကုန်လုံးဒီကိုရောက်နေပေါ့နော်တပြေးတပြေးရောက်လာတော့အသေးစီဖုံများလာ Seafarm caring for well-being